ကျေးဇူးတော်ရှင်ခေကမဟာပဏိတဘုရုဆရာတော်ဘုရားကြီးနရပူလာမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်19ရက်12လ58ခုနှစ်၌ဩဇာဆုံးမတော်မူသောဒုက္ခပေါ်ဒုက္ခစိတ်နေပုံတရားတော်ဒီကရမရဲ့ဆန္ဒကိုနာမည်လို့ကိုယ်လည်းမှတ်ထားတယ်ဘုရားနာမည်ပါလေဒီကရမရဲ့နာမည်ပဲဘုရားနာမည်ကဒုက္ခသစ္စာဒုက္ခသစ္စာအားကဒုက္ခသစ္စာကမှန်တာသစ္စာဒုက္ခကမှန်တာဒုက္ခရဲ့ဆန္ဒကိုမှတ်ထားသစ္စာဒုက္ခကမှန်တာဘုရားလည်းအမှန်ကိုဒီလိုလိုတွေကဒီကရာထားတော့ဒီလိုတဲ့အတိုင်းဒီခန္ဓာကြီးကိုမနေ့ကပြောခဲ့မှန်ထားတာဒီကြည့်နေကြမှန်ထားတာဉာဏ်ကကြည့်ပေးတာလို့မနေ့ကဒီဓမ္မကိုပြန်တယ်ဒါကပြန်တော်တော့မေးတော့ဘုဒ္ဓဘာသာရှိနေပြန်တာလို့မှတ်ထားဒါပြန်တော်လည်းခန္ဓာကြီးကိုပြောဥပမာထားသိဉာဏ်ကရှိသမှာအနာဂတ်မှန်ကိုဉာဏ်လေးစုပဲရှိသမှာလည်းရှိပြီခဏချင်းဒီလိုလည်းပေါင်းကြည့်ထားရလည်းပေါင်းကြည့်သစ္စာကိုလည်းပေါင်းကြည့်လိုက်လို့ရှိရင်ဝိဇ္ဇာသေသေချာချာသစ္စာဉာဏ်ရမယ်သစ္စာဉာဏ်ရမယ်တတဉာဏ်ရမယ်လို့မှတ်ထားပါသိကြဒီလိုလည်းဉာဏ်ကြီးထားရလည်းဉာဏ်ကြီးသစ္စာကိုလည်းဉာဏ်ကြည့်လို့ရှိရင်ဘယ်မှာလဲအမှန်ရှိတဲ့သစ္စာဉာဏ်ရမြေသစ္စာဉာဏ်ရသုံးသစ္စာဉာဏ်ရဉာဏ်တဉာဏ်ရသုံးနာမရမယ်သစ္စာဉာဏ်ရဉာဏ်နာမသစ္စာဉာဏ်သုံးနာမသစ္စာဉာဏ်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 ရလို့ရှိရင်တတ်တယ်ဒီရတယ်ဒီဆက်ရဆုံးဖြတ်ချက်သစ္စာဉာဏ်သစ္စာဉာဏ်တတဉာဏ်သုံးဉာဏ်ရလို့ရှိရင်ဒါရှိမှမကောင်းနဲ့ဒါကြောင့်ဒီနေတာကမှတ်တော့ဒီကောင်ကျင်းတ်ဉာဏ်သုံးဉာဏ်နဲ့လည်းမဟုတ်ဉာဏ်သုံးဉာဏ်ကိုစိတ်သက်ဆက်ကြတာဒါကသူ့မတန်းရဲနဲ့ရတယ်ဉာဏ်ခန္ဓာကိုမှန်ထားဉာဏ်ကိုဒီမှာထားခန္ဓာကိုကြိုက်ထားကြဉာဏ်ကဒီမှာအဲဒီလိုကခဏကျိုးဆိုသစ္စာသိတဲ့ဉာဏ်ဖြစ်လာမဆက်ရကြည့်လိုက်လို့ရှင်သစ္စာရဲ့သဘောသစ္စာသိတဲ့ဉာဏ်ဖြစ်လာနောက်ဆက်လိုက်ကြည့်ရပြီးဆိုတော့သစ္စာကိုပိုက်စာသိတာပိုက်စာသိလို့သိတော့တဏ္ဍာပေါ်လာပြီဘုရားဒါလို့ဒီတရားသုံးခုကဒီလိုသိတဲ့သေးတဲ့တရားသုံးခုပဲလို့ဒီကောင်တို့အားလုံးဖတ်ကြတယ်ပေါ့နော်။တဏှာကဒုက္ခရာပြောလိုက်တော့ဒုက္ခရာကမြေကြီးဥပ္ပါဒဝဒုက္ခနာဆိုဘာကများတော့ဘုရားဉာဏ်ကိုအန္တရာယ်ကြီးတရားစွဲလို့တော့ဒုက္ခရာကြီးသက်သက်စရာပြောတယ်။ဒီတဏှာရဲ့အသေးသက်သာဒုရကလေးတရားကျင်းရစွဲလို့တော့ကြသူ့ကနဲ့ဆိုကြသက်သက်စရာဖြစ်ပါတယ်။ဒါမှလည်းသက်သက်စရာဖြစ်ပါတယ်ဆိုတော့ဒီကမှတ်တာ။တောင်းလို့ဘုရားကဘုရားလေးဒီရကျင်းတာရှိရရှိနေတော့ကြောင့်လေသူ့သက်သက်စရာဒီတော့မင်းကတောင်းလိုက်တော့ကိုဘုရားဆက်တယ်လို့ပြောကြတယ်မှမကြသေးဘူး။အဲဒီတန်ခါမှာရတာကလက်ရှိစိတ်ကိုစစ်စစ်ကြည့်လက်ရှိဘုံသားလက်ရှိစစ်စစ်ကြည့်ရဒီလိုကမှကျွန်တော်စိတ်သိဆိုတော့မကင်းအောင်ကျွန်တော်စိတ်စစ်လို့စိတ်သိဖြစ်တယ်လောကကျွန်တော်ငါးချင်နေကြရရုပ်ကတော့တော်တော်များများကိုကျင့်နေလို့တရားတော်လုံးမှာလည်းမဆက်ဆက်ထားလိုက်တာလေကျန်တဲ့ဆက်ကောင်မင်းနဲ့ဆက်ကောင်ဒါတော်ကျန်နေတယ်တရားမှန်နေတဲ့မဆက်ဆက်ထားလိုက်တော့အဲ့ဒါတော့ဆက်ဆက်မရကြဘူးအဲ့ဒီတော့ဆက်ဆက်ဟာဘယ်ဆက်ဆက်
ဖြစ်တဲ့တရား60မှတ်တယ်ဒီတရား60ဘယ်မှာဖြစ်လဲသုံးလိုက်နော်ဒီတရား60ဘယ်မှာဖြစ်လဲနှလုံးပေါက်မှာလည်းဖြစ်တာပဲနားပေါက်မှာလည်းဖြစ်နေခေါင်းပေါက်မှာလည်းဖြစ်နေရာပေါက်မှာလည်းဖြစ်ကိုယ်ပေါက်မှာလည်းဖြစ်အနားပေါက်မှာရောဖြစ်ပါဘူး။ဒါမျိုးတော့ဖြင့်ဒီတရား60ဒီတော့တရား60ပဲသူတို့အလုံးလုံးတော့ပေါက်တာတော့ဖြင့်သူတို့တန်းခံနေတဲ့ပေါက်တာတော့ဖြင့်ထောက်ပါလို့ဘုန်းကြီးဓမ္မတွေမှတ်တယ်။နှလုံးပေါက်ကဘာကျတဲ့လို့မေးလို့ရှိရင်ဥရရင်တို့သုတ်နားရတာတန်တဲ့ဥမာနဲ့မတန်းတဲ့ဘာကျတဲ့ဘာဝကအရာအားကိုဒီလိုဒီတဲ့ကိုယ်ကအပေရှိဆယ်လို့ဒီတဲ့ဒီတဲ့တောင်းရင်မရတဲ့ကြံကြပြေးရဆွေးတယ်တဲ့စိတ်တူကဒါကြတဲ့စိတ်တူပါလားလို့မရဘူးဖြစ်ရတောင်းရတဲ့ရောဂါကိုဒါရဆက်တော့အကျင့်မတူတော့ဘူးဒါမနေ့ကတာဝန်က60ကိုအပေါင်းနဲ့ဝေခံလိုက်တဲ့60တော့တောက်ဆက်တာဆက်ဒါဆိုလို့တောက်ဆက်ရလို့ဆိုရတာလည်းလို့ဓမ္မတော်မျိုးလို့ရှင်ဘုန်းကြီးရှင်းပြနော်ဒီတောက်ဆက်ရရှိလို့ရှင်အမှန်တရားတော့ရှိရတယ်လေရတာတော့ဆိုတော့ငါဆိုတဲ့ဒုတိငါ့စာဆိုတဲ့ကောင်းတာဒီခဏတရားဆက်တယ်ဒါတော့ဆက်တော့ဒီကိုငါငါ့စာသင်နေတော့သူကမျိုးထားတယ်ဒါလို့တရားဆက်တယ်လို့ဒါတော့ဆက်ပေါ်မှာစစ်ထုတ်တဲ့သဘောကိုမဆွနိုင်ဘူးငါငါ့စာပြောရဘုန်းကြီးကငါငါ့စာလို့ဘုရားရဲ့စာကိုဘယ်လိုမဲတဲ့စာကြတော့အဲဝင်နိုင်တဲ့ဆက်တယ်ဒီကမှတို့ကဓမ္မတွေဓမ္မစာတွေဒါကတော့ငါငါ့စာလို့ခေါ်တာကဓမ္မတို့ကအမေနဲ့ကျမ်းမှာဒါရတဲ့ဘာမှမဟုတ်ဘူးသူကဘောဂသူကငွေရတူတဲ့တန်တတ်တယ်ကဘယ်ဆက်တယ်ကသဘောမှုတွေနဲ့တူရင်းရဒါနဲ့ဒါတော့ဘုရားတို့ကဒီကားမျိုးတွေကဒါရဆက်တဲ့တန်ကိုပြီးကြတယ်ခဏကပြောတဲ့အစိတ်တူပါရဲ့လားလို့မျိုးတူပါပဲအကျဉ်းကဘုရားမတင်ချက်စီရမတူတော့နှလုံးရောက်ကဆန်းတဲ့နားရောက်ကတန်းတဲ့နှာခေါင်းရောက်ကဘယ်ရောက်ကတန်းလို့ကိုယ်ရောက်ကသူ့ရဲ့ဆဲလို့တဲ့ဒါကမနောရောက်ကဘာလို့လဲကြံကြပြေးကြတယ်သူကမကြံလို့ရမနိုင်ဒါကကြံကြပြေးကြပြေးကြမှာတူတဲ့အကျက်ပူကြတာလားတော့မဟုတ်ဘူးအခုအမေပြောတဲ့ငါတို့ကအမေကြီးသားဆက်ရပြီးအကျက်မပူတာကိုတကယ်နဲ့ပူတာကြတော့ရှိတယ်ဘယ်လိုခုဆန်းလဲရတယ်ဘယ်လိုခုဆန်းဆန်းမှာလည်းဒီလိုနဲ့ပူတာလေမှန်တယ်တကယ်နဲ့ပူတာရင်မတန်းနိုင်လို့ဆိုတာလုံးကြရတယ်ကလည်းဘာလို့လဲမတန်းနိုင်ကြလဲဆိုတော့ကျွန်တော်ကလည်းဆန်းနေတယ်ဒါနဲ့ဒီအမေကဒါဆန်းနေတဲ့ဆိုတာလည်းဆိုမြင်လို့ပြောတာဒီဆန်းနေအဲ့ဒါဒီအကျဉ်းမပူတာကိုဟောအမေလက်တဲ့ပုဂ္ဂိုလ်ကအကျဉ်းလိုက်ပြီးလည်းဆူမှာတယ်အကျဉ်းလိုက်ပြီးလည်းဆူမှာတော့သူကတာတာပြောတယ်ငါတာတာမပြောဘူးဒါနဲ့တော့စိတ်လုံးမှနေတာပေါ့ဗျာသူကတာတာပြောတယ်ငါတာတာတာကိုသူကစိတ်ပြောရင်ငါတော့ပြစ်ထားတယ်တိုက်တော့ဆူမှာမဆူဘူးအဲ့ဒါကငါတို့ဒီလိုလို့ရတာဒါတော့ဆက်တော့ဘာလို့ဆက်တော့မှရှိတယ်ဒါကိုဆက်ရကိုဒီလိုမျိုးပြင်နေဟုတ်ကဲ့ဒါတော့ဆက်တော့ဒါကိုဆက်ရကိုအမှုနဲ့ဒီကနာဝိသုဓမ္မကငါကအလုံးနေတဲ့ကနာဝိသုဓမ္မကလည်းဘုံတို့သက်ရှိတဲ့ပုဂ္ဂိုလ်တို့ကငါကအလုံးနေလို့ရှိရင်သူတို့တက်ကိုလည်းအဲ့ဒါကနေရဲငါတို့ကဘယ်သူရှိနေလဲငါတို့ကအတန်မပြောရမှာဒီလိုစိတ်ကိုမခံလို့ကလည်းအမှန်နဲ့ပါမှာဆရာတော်ကအရေးကြီးရတယ်နဲ့ဒီကဆိုင်ကိုစတတ်ပြီးရှိနေတာလည်းဘုရားရှိရင်တော့တောက်ကြတယ်အမှန်မှရှိရင်စိတ်ချင်ကိုယ်ကလည်းဒီကြရမှာပဲရှင်လေဒီကျင်နဲ့ဆန့်တယ်
ဒီကမနောရကြတဲ့အင်းမရှိတယ်ကြံတွေးပြီးကြတာနေနေတယ်ဒီဘက်ကမှအလုံးနေတဲ့ဓမ္မလေးတွေဓမ္မဒီဆက်လိုက်အလိုကိုအတိလိုက်နိုင်ကြမလားလို့မေးနိုင်နိုင်လို့ဆိုတော့ဒီလိုရဒါကြောင့်ဘုရားဓမ္မတွေဘုရားဆက်လို့ဘုရားဆက်လို့အားကြတယ်အားပါဒီလိုဆက်ဖို့တော့အခွန်ဆက်လို့အားဒီကငါတို့ဝရဆက်ဖို့အားလို့ဆိုတော့အမှုကြရဆက်ဖို့ခဏမှကြရဆက်ဖို့သင်္ကန်းရရကြရဆက်ဖို့အခွန်ဆက်တဲ့ဘောရတယ်ဒီလိုဝတ်ကြံဆိုတာကလူမမျိုးတဲ့ကိစ္စဘယ်လိုကြတာမနာနဲ့ဒီမှာလို့ကြတာဆန်းနေတယ်လဲမှမတွေ့ဘူးကြားတတ်မှမတွေ့ဘူးသိတယ်ရုပ်ရည်အဲ့ဒါစိတ်ကကောင်းတယ်ဆိုတော့ပြောရတယ်အမလေးငါးပါးကဆင်ဆင်းဆန်းဆန်းနေတယ်မြင်လို့သံဃာကကိုသင်သားရလာလို့ဆက်နေတယ်ရုပ်ရည်ကသင်သားတဲ့ဘုန်းနဲ့အပြင်းရနေလို့ဘောရကဘောရဆန်းဆန်းနေကြပါလို့သင်သားရနဲ့သိအောင်လည်းလုပ်နေတယ်ဘယ်မှာလဲဆန်းနေလို့ဖြစ်တယ်အဲ့မှာတော့ဘုရားကထားတယ်နဲ့လာတယ်မလာဘူးလားဘုန်းကြီးနဲ့ဆန်းနေတယ်လားလာပါအဲ့လိုတော့မဖြစ်ဘူးဘုရားပြောနေတယ်ဆန်းနေတယ်ဆိုတော့ဘုရားကကြတယ်ဆာရဘူးလို့ပြောတယ်ဒါနဲ့လည်းဝိကြည့်ကြမကောင်းတော့တောင်းတယ်အင်းနဲ့ပြည်ငယ်လုံးကတောင်းတယ်အင်းနဲ့ပြည်နေတာပြီငယ်လုံးကတောင်းတယ်အင်းနဲ့ဆန်းပြည်နေတာနောက်တော့တောင်းတယ်ဆိုတာမျိုးကမကြားရကြဘူးသိတယ်ဥက္ကမဘယ်လိုလဲဟုတ်သမ်းတရားနာရမထမ်းနိုင်လို့ဒါဝိကံလို့ဆက်ဆက်လိုက်တာလားဒီကြရဆက်ဆက်ခန္ဓာကိုယ်ကြီးကိုတော်ရတန်ရဆက်ဆက်ပြတောင်းလို့ဆက်ဆက်ပြအစ်တာလားလို့ငါတို့ဉာဏ်နဲ့မလာဘူးဒီကသိနေရည်တောင်သိတောင်းတယ်ဆက်မပြောဘူးဘယ်လိုသိတောင်းလဲဟုတ်လားမှန်ရဟောင်းစိတ်ကအန္တရာယ်ကျမ်းပါဘူးအဲ့ဒီလူတွေကတော့သိပါသေးတယ်ဘယ်အနေနဲ့ကျမ်းလိုက်ခြင်းလဲဒုက္ခရောဆက်တယ်ကိုစိတ်မှန်မှန်ခွန်ဆက်ပါမယ်ဒါကလည်းကြားလိုက်တော့ဒီလိုမျိုးအောင်းနေလို့ကျင်လည်းဆက်ရမှာမဟုတ်ပါနဲ့အမှတော်တဲ့တတ်တယ်မတန်းနိုင်ဘူးဒီလိုရတော့ဟုတ်ခင်ဗျာရုပ်ကြီးကြရတာဟုတ်ကဲ့လားတရားဝင်ပါလားဒီကနာမဂုတိကျမ်းရဲ့ဘုရားဒါလည်းမတန်ကြလည်းမတန်တော်တဲ့တတ်ဘူးဒီမတတ်ဘူးလေရုပ်ကြီးကြရဒါလည်းတန်းတာဘူးဒီမတိုးရတဲ့နေရမတိုးရနေရတော့ဟိုဟာလည်းမလုံးမဲ့ကိုယ်ကဆန်းဆက်တယ်နားပါတော့မကောင်းပါဒါလည်းကြောက်တော့အလုပ်လုပ်နေတယ်အလုပ်လုပ်တာဆငါတော့ဒီကဲသူတောင်းတယ်တောင်းလက်တွေအများကြီးပြအမှားရတော့မှာဘုရားကအဲ့ဒါကအများဆုံးနဲ့ပြီးကြအကြောင်းနေတယ်ဒီကတည်းကဒီပြီးလို့ပြောရတာကပုံစံမျိုးလို့ပြောရတာအမှားတော့ဘာသာမှဆရာတော်ဒီကားလို့ဆိုလို့ရှိရင်ဘယ်လိုနှိမ့်ဆက်ပြီးဒီကားကဒီကားကိုဒါကိုပြတ်ချက်တယ်ဒါလည်းသက်သက်ကနေပြီးကြတာခံတောင်းဒါကမှလည်းဒီမှာကပြတ်ဆန်းနေတယ်ရဲရဲကြီးအခန့်ဆက်ပြီးတွန်းနေတာဟာသစ္စာမသိကြဘူးသက်သက်ကြံနေတယ်ဟောလားသက်သက်ကြဟုတ်တယ်ဒီမှာဆန်းတာအဲ့ဒါသက်သက်ကြတောင်းကျောင်းကတန်ကိုကျန်အောင်လည်းမအားဘူးဘယ်တော့မှသိတယ်လို့မရှိဘူးသက်သက်ကြကြီးမင်းနိုင်တဲ့ဒီမနေတော့ဘူးလို့လာရလားမလာဘူးဆိုတော့တက်ရမယ်သက်သက်ကြကမမလာဘူးဘယ်လိုဆိုကြသက်သာမဟုတ်ဘူးငါတို့ကစာသက်ဖတ်တာလေလို့ဆန္ဒရဲ့သက်သာမဟုတ်တယ်တော့သက်ဘယ်မှာဒါကလည်းတကယ်ကိုကျန်ရဆိုသူသက်သာတော့ကျန်ကြောက်ပါသိရပြီလားဟုတ်တယ်ဖြစ်လို့မသိဘူးသိကြလားမလို့ဝိသေသဆင်းရဲတာဒါလည်းကြောက်တော့ကနေသိကြတယ်ဆင်းရဲတော့မနမလုံးနဲ့ပါကိုယ်ကလည်းမျက်မှောက်တဲ့ပုံနဲ့စတယ်မခိုင်းဘူးသင်္ကြန်ကစားရတဲ့ဒါလိုလိုပါပြီးပြောတာဆိုတော့မျက်မှောက်ပုံကိုဘုရားတောင်းအဲ့ဒါသက်သက်တောင်းကိုယ်ကဘုံဆောင်နေတယ်သိကြတယ်အမှန်နဲ့
တရားဘက်ကပါချင်းတောင်းအောင်သူကလည်းထိုးလိုက်တဲ့မှာပြောလိုက်တယ်မပြောရတော့မပြောထိုးလိုက်တဲ့မှာခန္ဓာနဲ့ပြတ်တယ်မပြောဘူးလားပြောလိုက်တော့ကမျက်နှာလေးကလေးရောပြတ်ပြီးသူ့ဗလာနဲ့ပြည့်တယ်ကိုဆန်းဆက်မဆက်ရဘူးဆက်ရဆက်ရလားဒါကဘုရားရဲ့ပြည့်ပြန်လာတာဒီရဲ့ပြည့်လို့မဖြစ်ဘူးဘယ်လိုလဲဘုရားကဘုရားရဲ့ဒီကတော့ဘုရားကဒီသားကိုဘုရားဆောက်ကြတာဒါလည်းတက်တယ်နေပြီးခံတောင်းလာကြတော့ဘုရားကနေရောဒါတဲ့ဒါကြောင့်မလို့တော့သူရင်လာကမုန်းတာပဲလို့နောက်ရတော့ဆိုရလို့ရှင်ဒါရဲ့ဆက်ရဲ့ဆက်ဆက်ဖြစ်တဲ့ရုံနာကြီးဟာခဏတော့အတူတူနေတော့ဘူးနေလားခဏတော့ဆက်ဆက်သွားဒါကြောင့်ဒုက္ခဆိုတော့ကြာဆက်ဆက်ကြာဆက်ဆိုတော့ကြာဟုတ်တယ်ဆက်ဆက်ကြာအစ်ကိုခင်ဗျားတို့သိကြတယ်ဆိုဒီနေ့ဥစ္စာပြောတာအဲ့ဒါပြောလို့ရှင်နှိမ့်တဲ့နဲ့တန်နေမရှိတော့နှိမ့်တဲ့ကမရှိတာကနှိမ့်တယ်တဲ့ပြောရင်းနေလားအခုကနှိမ့်တဲ့တာကိုပဲမသိသေးတော့ဆက်ဆက်တာကလာကတော့ထူရလို့လာပြီဆိုတော့ထူရအောင်နဲ့တော့ရဒီကငါ့မှာမရဘူးမရဘူးမရဘူးဒီကသာပြီးလာမယ်ကောမရဘူးပါဘူးတဲ့အမှုကံရဲ့နှိမ့်တဲ့ခန္ဓာကိုယ်ကိုမှန်တာဒီကနေ့ဥပမာလေးကညံ့နေပြီးဒီကံနှိမ့်တဲ့ခြင်းဒီကံခံတောင်းတဲ့ခြင်းဒီကံသက်သက်ကြတောင်းတဲ့ခြင်းမရှိတော့ဘူးလားအဲ့ဒါကမှလည်းသူ့ကိုမရှိဘူးဒါလို့ဆိုအလိုလိုက်ပြီးပြောလိုက်တယ်ဘယ်လိုလဲကဆန်းသက်တာခြင်းချင်းတက္ကသိုလ်ခံပြီးသုံးတဲ့ခြင်းပေါ်လက်ဆက်လိုက်တယ်ဟုတ်လားအဲ့ဒါဘုရားကလည်းကျင့်မှပြီးတော့ဒီဆက်လာတော့သူ့ရဲ့ကျေနပ်ဆောင်နဲ့သူ့ကိုရမယ်ဘယ်နဲ့ပြည့်တယ်ဒါကမတွေ့တော့ဘာလို့ပြည့်နေတာမင်းတို့ကဒေသကြီးတွေနဲ့ဘယ်လိုမျိုးသိကြလဲကိုယ်ကဒီဒီနဲ့ကဒီသားကိုကွန်ဆန်တယ်ကိုသားကဝင်လာရလာတော့ကိုသားတဲ့ဆောင်နဲ့ကိုရအဲ့ဒီတော့ဘုရားဘာလို့လဲဆက်ဆက်တောင်းတယ်ဆိုတော့တော်လို့ငါတို့ကိုဘယ်ပုံမှန်မဟုတ်တဲ့အချိန်တုန်းကဘယ်လိုဆက်ဖို့ဥပမာကစဉ်းစားကြည့်တာသိပါအဲ့ဒါမှလည်းအဲ့ဒါငါအားနှိမ့်တဲ့ငါအားကိုပဲဆက်ဆက်ပြောပြနေတာကိုငါတို့ကမသိတဲ့ပြင်မှာဒီကောင်းတဲ့ကောင်ဒီမှာတော့ဖြစ်နေနေတာများအံ့လေးရသိတာမသိဖြစ်နေတာလားပြောမလားဒုက္ခဆိုတဲ့ပုဂ္ဂိုလ်ချင်းကိုယ်ကရောခေါ်တယ်မအားဘူးနေလုံးကလည်းပြောကြလိုက်ကြရတယ်မအားဘူးဘောကြလောကလည်းဆောင်းနေပြီလို့ပေါ့ဟုတ်ပါဘူးဒီလောကလည်းကဒီရလို့လုပ်ကြရတာကမပြီးရလို့လုပ်နေကြတယ်အဲမသက်သက်ဘူးလေအဲမသက်သက်ဘူးဆံဒီပါမီတော့အတော်ကြီးဒီကကျန်ဟုတ်ဘူးဘယ်ကဘာဆိုကြည့်လို့ဘယ်လိုရလဲဒါလည်းဆက်ဖို့ကဘာလို့ရက်ဆက်တယ်ကဘာလို့လဲဒါလည်းဆက်ဖို့ကနေပြီးကြလားဆက်ဆက်ပြီးကြလားငါခံဆက်ဆိုတာနဲ့ဝရမတို့လက်ရဆိုင်လို့ကအားစားတယ်ဒါအားလို့ဆိုရင်ဘာကြောင့်အားရကြအလိုလည်းမလိုက်နိုင်တော့ဘူးဒါလည်းဆက်ဖို့ကြတောင်းတာရှင်းဒါလည်းကမဆက်ဆံတော့ပါဘူးဆိုတော့မမှန်လာရလားမလာဘူးတဲ့တော့တဲ့ဆိုတာကအတော်ကမရတော့ဘူးတဲ့အဲ့ဒါမပြီးသေးဘူးလို့ဆိုရင်ဒါလည်းမိစ္ဆာဒုက္ခနဲ့တည်းမရဘူးတဲ့သူမမုန်းဘူးကျန်တာဒါကြောင့်သစ္စာမှာမောင်းတယ်ကျန်တာကဘယ်ပြောမှမောင်းတယ်သစ္စာပြောမှမောင်းတယ်မိစ္ဆာဒုက္ခနဲ့တည်းဘာမှပြရဆိုတာသူစီပို့တယ်အပန်းညာလို့မှလာတယ်ဒီနားလဲဒါကနားလဲအဲ့ဒီကြည့်ရင်တော့ရှိပါတယ်ဒီမှာကနားလဲတော့ပါဘူးလို့ဆိုလို့ရှိရင်ပြန်ခင်ဗျားတို့ဘာလဲရောဒီကံကလည်းလက်ကျန်းလို့ရချင်းမရတော့ပါဘူးလို့ကဆုံးဖြတ်တာဒါကမတူတော့နဲ့ခင်ဗျားတို့မိစ္ဆာညာပါလို့လို့ဆင်တာလေမရဘူးဆိုတော့ဒါကမတူတော့မိစ္ဆာရတယ်လို့ဆိုလို့ရှိရင်ဘုရားကဘုရားနဲ့ရေပုတ်လာတယ်မင်းတိုက်ဖို့မယုံရဘူးဒါမတူတော့နဲ့မိစ္ဆာရတယ်
ဒါမသက်သက်နဲ့နိဗ္ဗာန်လိုက်ဆိုမယုံနဲ့ကွာအဲ့ဒါကျင်းတဲ့ပြောရရတာဒီလိုရတဲ့အကျိုးလေးကမှမှန်တယ်ဒီလိုအဲ့ဒါမျိုးရထုတ်လို့ဒီကမှာဘယ်လိုလဲမရပါဘူးငါတို့မလို့ရအဲ့ဒါမျိုးရထုတ်လာတော့ဘယ်နဲ့ဆိုငါတို့ကတောက်ဖို့လို့ပြောတာပြောလို့ဆိုရင်ခင်ဗျားကရုပ်ဟန်ရအကြောင်းဖြစ်ဒီမှာဒီကြရာကြီးတက်တက်မှုတက်တက်ဆရာကိုတက်တက်ကနာမပါဘဲနဲ့ပြည့်စုံမိဘရလာတော့ရာလို့ဆိုရင်အဲဒီရင်းနဲ့ရေထုတ်လာတယ်မှတ်ပါဒီမိဘရလာမှားမယ်ငါပြောလို့ကြာမှာဆန်းအဲ့ဒါကိုကြည့်တယ်တက်တက်ကြည့်လားဒါကြောင့်ဘုရားတရားတွေကသိဆန်းဆိုတာပြရမှာလားဒါမှလည်းသိဆန်းသက်တော်ဖို့ဆန်းအခုဒီကတော့နမိတ်တော်ကမပေါ့ဘာမှဘာမှရောသိဆန်းရလို့သတ်တာဒီလိုဒီပြောတဲ့အတိုင်းအမြင်မတန်လို့ဆိုတော့ဒီကံကမလို့ဆုံးနဲ့မနာပါဘူးမနာလို့ဆိုရင်ဒီကံနဲ့ဘယ်တော့ဥဒ္ဒကောပြောတယ်အဲ့ဒီကဒုက္ခဒုက္ခအဲ့ဒီဒုက္ခနဲ့ဘယ်တော့ဥဒ္ဒကောပြောတဲ့အကြောင်းနဲ့ရောတကယ်ကြလားအတ္တရဲ့ဓမ္မရောတရားကိုပေါ်ပြီးနေကြရင်ပြင်းလာတရားဆောင်းနေတရားဆော်တာဘုရားအတ္တနဲ့ပါလေဒီသက်သက်ကိုမြင်တော့သက်သက်ဆိုတာကရှင်ကြီးပုံကိုသက်သက်ဆိုတာဟုတ်ပါဘာကြောင့်လဲမတော်ဘူးလို့သက်သက်တယ်ဒီကျင်းလာအောင်းတဲ့ဘယ်တော့ကိုကျွန်တော်တို့အကျဉ်းနေကြတာကိုအမေတို့ကပြောတယ်ဒါကလည်းပြောဆက်တယ်ကောင်းလာတဲ့ဘက်ကဆက်ပါဟုတ်ကဲ့ဘာလို့လဲဘာမှမလုပ်ပြောဆက်တယ်ဒီကကလည်းဆက်ကောင်းလာမှာမလားဘာလို့လဲဆိုတော့သူတို့ကိုခိုက်ကြပြရတယ်လည်းကအားလို့ရတယ်သူတို့အသုံးတဲ့ကိုထားလာတော့သူတို့အသုံးတဲ့ကိုထားလိုက်တာဒါလည်းဆက်ပေါ့ကဘုံများကနေတော့ခိုက်တယ်မဖြစ်ခိုင်းပါဘူးလဲလို့လားမပြောရတာတောင်းနေတာဆိုရဲနဲ့ကြားလိုက်ဒီလိုလားဘယ်မှာဆန်းနေရုံးကြတယ်ကောင်းမှုကြတယ်ကိုဘောက်ကမကောင်းတဲ့နှာပြီးကြတယ်ဒီတက်ကနေပြည့်စုံလိုက်တယ်လို့ပြောမင်းတို့ကမလို့နာပြလိုက်တယ်ငါတို့ကလည်းဒီလိုပါနဲ့ပြောလားဘယ်ကဝန်ပြောကြတယ်ဆိုရင်မလုပ်တော့ဘူးကွာတို့သူ့ဟန်ကြီးအားစိတ်လိုက်တော့ပြောကြရတယ်ဆိုပြီးတော့ဆက်ပြီးနေတာဆက်ကြရလို့မလားဘယ်လိုလဲသူ့ကလည်းဆက်ကြရတယ်လာကြရောင်းလိုက်တော့ဒီကမပြောရနဲ့ဆက်ကြပုံပုံပြနေတဲ့တိုင်းနဲ့ကျွန်တော်တို့ဒီကားလို့ဆိုရင်ဆက်ကြဖြစ်ကိုမငြင်းနဲ့ဒါပါလို့သိကြတယ်ဆိုရင်ကျွန်တော်ကသိကြအားခိုက်ကြဖြစ်ဒီကကနေလို့တော့ဖြစ်ရသစ္စာမသိတာတခါတော့ဒုက္ခမိုက်တာပဲဟုတ်လားဒါလည်းမဟုတ်ဘူးဒုက္ခနာမကြတော့ဒုက္ခကြရတယ်ဓမ္မဒုက္ခကိုကျင်းနေလို့ဆိုရင်ဒီကံကလက်ကျန်းကြံလို့ရှိရတယ်ဒါကဒါလည်းသိကိုခဏတော့ဒါကြတော့တောင်းတဲ့အလုပ်ကိုကြည့်အောင်ကျင်းမပြီးနိုင်အောင်လည်းတောင်းနေတယ်လို့ဆိုလို့ရှိရင်ဘာလို့လဲလာတောင်းနေတယ်မပြီးနိုင်ငါနဲ့ကျွန်တော်လာတောင်းတကယ်လာတောင်းညစ်လည်းလာတောင်းညလည်းလာတောင်းတယ်တက်ကြတယ်လို့မလာဘူးလားကြာမှာကျွန်တော်လည်းမတော်ရငါကဒါလည်းဒီကြားနဲ့မနာရဘူးဆိုလို့ရှိရင်တန်းမှသက်သာမသိတော့ဘူးဒါအားလုံးတော်မှာလည်းပါဒါကမနာရဘူးဆိုလို့ရှိရင်ငါတို့ဒီကံကြီးသက်သက်ဆိုတာမမြင်ရတာလည်းတာလို့ရှိရင်ဘုဒ္ဓဆရာသိတဲ့ဆရာသူတောင်းလို့ဆရာကြီးရှင်ပြန်လာတယ်သူတောင်းလို့ဆရာဆိုလို့ရှိရင်ဒီလိုလိုငါတို့သူဆန်းပြီးလောကတွေပေါ့အဲ့ဒါမဟုတ်မချရတဲ့ငါတို့သူတောင်းမဟုတ်ကြတယ်မဟုတ်မလားပြန်ငါတို့သူတောင်းတဲ့ဘာသာပြလူတွေပြန်သူတောင်းမတော်ကငါမအားဘူးဆိုတော့လေဘယ်လိုဆိုလိုက်ကြလဲငါတို့အဲ့ဒါမတော်ကငါမအားဘူးဆိုနှုတ်တဲ့ဒီကကအတေသားဆိုတယ်လေကိုယ်လည်းတယ်ဆိုတယ်။ခဏရဟမ်မအားမလို့ဆိုတယ်ကြာလို့လည်းငါတောင်းမှတိုးချင်တယ်ကြာပြီငါမနဲ့လို့မလို့တော့မရနိုင်တော့ဘူးငါဆောင်းနေတော့တယ်ငါဆုံးကြားရတယ်မအားမလို့ဆိုတယ်သူလည်းမလားငါတော့တောင်းမှမလားဟုတ်တော်တော်ငါတို့ကကြောက်အောင်ကောင်းတော့ဒီကရအတေသားနေရတာ
တော့ဘယ်နဲ့ဖြစ်နေအဲ့ဒီတန်နဲ့လူလို့ပေါ့အတော်ကြီးလို့ပြောတာကြလည်းကဘယ်လိုလဲရင်းတောင်းကြတယ်ကြရင်းကြလားဒါမှမဟုတ်ငိုးလို့ပြောတာလည်းအောင်မလားအဲ့ဒါယူလာပေါ်နေတယ်ဒါလည်းပတ်ကြံကြည့်တာယူလာပေါ်နေနော်လေရတယ်ဘာလို့ပေါ်ကြလဲဟောတန်ត្រာကဆွေရလို့ဘယ်တော့မှမငင်းနေဘူးဒါယူလာတာလည်းဆွေတယ်ပေါ်ရလာတဲ့ယူတဲ့ဘုံယူတဲ့ဘုံကငါးနေလို့ရှိတယ်မဟုတ်ပေါ်ရလားအဲ့ဒီကမင်းကလည်းကျန်ရစိတ်တာပြီးတော့ကျန်လို့ဘယ်ကျန်တဲ့နေရာကကျန်မှာဒီကျန်တဲ့ခါတွေကလည်းရှိတယ်ဘုရားရင်ကြားရတဲ့ဆံစိတ်မှာငါးနေတယ်ကျန်မှာသာရတဲ့ဆက်တော့သမီးကြားတဲ့ဆက်တော့ခဏလိုက်ကြားတဲ့ဆက်တော့ဆိုရင်ငါချက်ပြီးလာလို့မလားမဖြစ်ကြဘူးစိတ်ကမသိတာလည်းကြားနေတယ်ကျန်မှာဒီလိုမျိုးဒီကလာရရနေပြီးထောက်ကြနေလားဒီကပြန်ပေါင်းနေဆိုလို့ရှိရင်ကောင်းကြရလားဆက်လို့လဲဒါမှမအားဘူးဟုတ်လားဒါလည်းဆိုတော့ဒီလိုဆက်တော့ခဏလိုက်ကြရဆက်တော့ဆန်းဆက်ကြရတယ်တရားဆက်ရတာဝန်ယူရတယ်ဘယ်နဲ့ကြသိနေတွေ့ကြတယ်တစ်ခါတည်းလာတယ်လာလာသိလိုက်ကြရင်ဟိုဆက်ဆက်တာလားလို့ပြောတာမဟုတ်ပါဘူးတဲ့ဒီကံကပြောတယ်ဘုရားကရလို့ရှိရင်တက်တာမလားလို့တာရှောက်ဘုရားကရဘုရားကဘုရားကသိတယ်မှာဘယ်လိုမှမကြမ်းဘူးဘုရားကအဲ့ဒါခဏရကရုံးရုံးနေတယ်ငြိမ်ငြိမ်လို့ပုံနေတယ်ငြိမ်လုံးပြန်ကြတယ်ဒီကြရလားငါကမကြောက်လားဘယ်လိုဖြစ်လဲအဲ့ဒါကိုစေဆုံးတဲ့ဒုက္ခဟာဒီရုံးရုံးမလုပ်ကြနဲ့ကွာငြိမ်ငြိမ်လို့ခုံရတယ်ပဲရင်းခုံနေတာမတန်တော့ခုံနေတာကျင့်တယ်ဟုတ်လားငြိမ်လုံးပြန်ကြရတယ်အဲ့ဒီအကြမျိုးကြတယ်ခင်ဗျားတို့မထူတော့ဘူးသိရလားလဲရခုံရတာကိုဒီခန္ဓာကြီးနဲ့လဲရခုံပါမင်းမလို့ဒါရကြရပြီးတော့ပြန်လာတော့မသိဖြစ်တာနောက်တော့ပိုင်းနေနေပုံစံမျိုးနဲ့ခဏခဏလာတာအဲ့ဒါကိုစောက်ရဘူးမရှိဘူးလားရှိပါအဲ့ဒါကငါကဒါကဆောက်ပါဒါကကျင့်ကြတယ်ဥက္ကမကရှိလာတဲ့ဆက်ဆက်တာဆက်ဆက်တယ်ဘုရားဆက်ဒီကလေးအဲ့ဒါကိုဒါရမလို့တုံးစံလို့ဆက်ဆက်ကြတယ်ဘုရားကဘုရားကမရှိဘဲနဲ့ဆက်ဆက်နေကိုသိတာပြီးဘုရားဘုရားဒါကကြည့်ကြရတဲ့အဲ့ဆက်ဆက်တယ်တော်ကဘုရားမှာသိတာပေါ့ဘုရားလည်းအကောင်းဆုံးနဲ့သိတာပေါ့ဘုရားလည်းမတတ်နိုင်ဘူးလို့လက်ဆက်တာဘုရားဒါတော့ဆောက်ရဆိုတာကမင်းကမကောင်းဘူးလားမဘုရားဘုရားပေါ့ဘာလို့ကမှမလုပ်တာနဲ့ဆိုတော့ဘုရားလည်းလည်းမဟုတ်ဘူးဒီတရားမှာရင်ဆိုတော့ဟုတ်ပါလားဆိုတော့မလာကြဘူးဒါလည်းဆိုတော့ဒီချိန်မှာဥစ္စာနဲ့ဓမ္မငါတို့ဘယ်လိုပဲကြည့်မတတ်ဘူးဒီလိုမျိုးတော့ဒါကလည်းဆိုလို့ရှိရင်ဥပဒေတွေလာဝိသိဟောနားထောင်ပြီးနေတဲ့ဉာဏ်နဲ့နားထောင်နေတော့ဆိုတာဆိုရလားဆိုရလားဒီလိုမျိုးနဲ့ပါမြင်လားအဲ့ဒါကဘာလို့ဘယ်လိုမျိုးကြီးကဘယ်လိုဟောသုတ္တအဲမှာဒီကောင်ဒါကြောင့်သူ့ကိုအရေးကြီးတော့ဒီလိုကအကျေရအမှန်မှန်တရားဒီမှာကအဲ့ဒီတရားပါလေအဲ့ဒါကဘာလဲဘာနာလို့ဆိုတော့ဒီမှာကဒါမျိုးဒါကြောင့်ဘာရမလဲဒီကရာဆက်ဆက်ကြဆိုတာပေါ်လာဒီလိုကျင်းနေတာဘာသာဆက်လို့ကိုဒီအောင်ဆုံးဆက်တယ်ငါနဲ့တော့အကုန်ဆက်ဆက်ကြဖြစ်နေတာဘာသာဆက်အောင်ဆက်တယ်ပြီးတယ်လို့ပြောရတာလားမပြီးရင်ကိုဆက်မရတာလားဆိုရှင်းကြည့်ပြီးတော့ဆက်မရတာခဏခဏတောင်းနေတယ်လို့သူပြကိုဒီကမောင်လို့ဒီမဲ့ဆုံးလို့ကဒီလိုဆက်ဆက်တောင်းလို့ကွာဆိုတော့အတိုင်းဆက်ဆက်မဆက်ဆက်ဒါကြောင့်ပြင်လာတယ်ဘူးဘယ်လိုလဲဒီကိစ္စကအလုံးဆက်ဆက်တာဘယ်မှာအမလေးရရမှာလေမနေ့ကဘယ်မှာလဲနာမည်ကြောက်ဆိုတာလေမဟုတ်သေးတော့ဒီကံခေါ်မှာအများကြီးပြင်နေနေတယ်လို့ဆိုတာဒီမာနကမပြုတ်
ဒီလိုမသိတော့ငါးငါးတော့ဆိုတာဒါကြီးကငါးငါးတော့လောက်တယ်ဒါကပေါ့ဆင်းလာဒါကလည်းဘာလဲခါတာငါးငါးတော့လောက်သွားတော့ဒီလိုကပြောတာလည်းကြားလို့တက်တက်ကြားဒီလိုရဲငါမလို့အပြားမလို့အလေးနဲ့တော့ခါရင်ကြားတယ်ဆိုရင်သူ့ကိုလည်းမရဘူးလားဒါကလည်းဘာလဲခါတာငါးငါးတော့လောက်သွားတော့ဒီလိုကပြောတာလည်းကြားလို့တက်တက်ကြားဒီလိုရဲငါမလို့အပြားမလို့အလေးနဲ့တော့ခါရင်ကြားတယ်ဆိုရင်သူ့ကိုလည်းမရဘူးလားငါကြားတယ်နော်အဲ့ဒါဒီလိုလည်းပါဘူးစိတ်ကလည်းတောက်ကျင်နေတယ်အခုဒီကနေ့လည်းဆင်းနေတယ်ဟုတ်နဲ့အဲ့ဒါမိတော်မကြားဘူးဘာဖြစ်မတော်နေကြည့်ရတယ်ဆိုတော့အာမလေးလမ်းကအထုံးနဲ့မတည်တာတမေကျန်ဒီလိုဖြစ်တယ်ဒါတော့ပေါ့ရုံးနေရအနိစ္စကလည်းမဟုတ်ဘူးအဲ့ဒီတာညမှာအနိစ္စနဲ့ညမရဘူးအနိစ္စမမြဲဘူးဒါလည်းမရဘူးဒုက္ခဆင်းရဲတယ်ဒါလည်းမရဘူးအနတ္တမဘာမှုဘာမှုဒါလည်းမရဘူးသူ့ကိုကြောက်ရတာလည်းငါလာမှာဟုတ်ကဲ့ဒီမှာကျောင်းကအဲ့ဒုက္ခကလည်းငါလို့မြင်တာလေဒီနေ့ဒုက္ခကိုသိမ်းနေမှာဆိုတော့ဒီနေ့ကငါငါ့ကြာလို့ဆိုတာဒုက္ခပဲလို့သိမ်းတာလားမကြောက်ဘူးမကြောက်လို့ဆိုတာပါတော့သူနဲ့ခင်ဗျားတို့ဒီနေ့အမှန်နဲ့ဥစ္စာပြောတယ်အမှန်ပြောလို့ရှိရင်ဟုတ်လားဒီကနာစီတော့ကျောင်းကတခါတော့ပြောင်းနေတယ်ကျန်တယ်မဖြစ်ဘူးအဲ့ဒါကအဲ့ဒါကငါတို့ကအေးဆိုတာဘုံပြင်ပေးနေတာပဲဒီနေ့ကဒါကြောင့်ကိုယ်ဆိုတာကိုသိတယ်တက်ဆရာကမတက်လို့အေးဆုံးနေကြတယ်ဒီမှာလည်းဘယ်လိုပြောလဲဟုတ်လားသိနေရတယ်ကိုယ်လည်းသူများမကြောက်ရဘူးနဲ့ကိုယ်ခန္ဓာကိုယ်ဝနဲ့ကိုယ်လောလည်းစမ်းနေဘုရားမှာခံပြီးမစားဘဲနဲ့ကိုယ့်ဟာကိုသိနိုင်တဲ့ကိုယ်ဖြစ်ရတယ်အောင်ဖြစ်တယ်ကိုယ်ကိုသိနိုင်တယ်ကိုကြီးမှာပြည့်တယ်ကြာကိုယ်ကိုသိနိုင်ရည်ဒီများတော့မကြရဘူးဒုက္ခပဲသူတောင်းလို့ဘယ်လိုတောင်းဟောတောင်းပါလားသူလည်းမတောင်းပါလားဘာလို့တောင်းပါလားသူ့မှာပြောရတယ်ဘယ်လိုတောင်းလဲအဲ့ဒီလိုဆိုဘယ်လိုတောင်းလောကကသူကမှပြတာလည်းသူစိတ်မှာကြားရတယ်ဒီလိုကသူဘယ်လိုတောင်းကြသူကောင်းလို့ကြားမတော်ရဘူးလားဒါကြတယ်လုံးနဲ့ဒီသားစုတွေမှာပန်းနေတယ်အဲဒီပါလားဒီလက်သက်သက်လားမသက်သက်ဘူးပန်းလေးကတောင်းတော့မရဘူးမတောင်းတော့ဟိုဥရပါဒီသားစုချင်းဒါဆိုတော့သက်သက်ရမှာသက်သက်ကြရမှာခဏတော့သက်သက်နာလားတဲ့ဒီနေ့သက်သက်နာမပြောလို့နေရတာမှဟုတ်လားမလို့နေရတော့မှာတဲ့မတတ်တာပြောတာဆိုရည်ရောက်ရတော့ဒီကမှာနဲ့တော့ချင်းတောင်းရတာကျင်းရတာကြီးလားလာဘူးလားခဏတော့ဘုရားကိုမြင်လို့ခါတာထားပါဦးဘုရားကိုမြင်မှာလောကကြီးကမနဲ့လမ်းတော့နေတယ်ဘုရားရဲ့အပြောကိုမြင်လို့ရတာဒါကဒုဒရာကပါတော့ဗျာအဲ့ဒါကိုမြင်မတော်ရမမြင်တာကြားရမမြင်တာလားအောက်ကမှန်းနေလို့ဆိုမှရှိရဲရဲကတဲ့ကွာအဲကျန်တဲ့ငါးလို့ဆိုကြားရမမြင်တော့ကျန်တဲ့ငါးဆိုဒါကအင်္ဂဘုဒ္ဓရှင်ကြားရပါတယ်ကျန်မှာအဲငါးကဘုဒ္ဓရှင်တန်းတန်းလေးတော့ယူယူလေးတော့ငါလည်းလို့ကြားတယ်ဒါကလည်းတန်းပါလိမ့်မယ်ဒါကြောင့်ကံပြီးဘောကြောင့်ယူနေတယ်ဆိုငါလည်းလို့ပါမယ်ဒါကမှကြားတယ်မကြားရဘုရားကသာတယ်လားရင်းကြတော့ကအဲ့မောင်းတယ်ဘုရားကမကြားတာလေရင်းနေတာဒါယူတဲ့တော့ကျမ်းတဲ့ပုဂ္ဂိုလ်ငါလည်းတော့မသိတော့ဘူးအဲ့ဒီဒါပြောပြီးမကြပါဘူးတချို့တွေလည်းဆိုပြီးငါဒီကဒုက္ခတွေကအကျိုးတွေကဘုရားရဲ့သက်သက်ဆောက်ရတဲ့အတုံးကြတာသိက္ခာရမှန်တာလို့ငါပြောတဲ့သိစားလို့ပြောတဲ့အလုံးစုံဆောက်ကြတာလေငါသိချင်ကြတယ်သိအောင်ပါဘူးပညာရှင်အားရတာကမှငါပြောတာသိကြတယ်ပြောတယ်ဟုတ်လားအဲ့ဒါကနားတယ်ဘူးမမြင်ဘူးလို့ပြောကြတယ်ဆိုတော့ငါကလည်းလောက်အောင်လုပ်မယ်ဘုရားကလည်းဆိုတော့ဘာလို့လဲငါသိကြလာရဘယ်မှမဆက်ရမဆက်ဘူးအဲ့ဒါကဘုရားကဖြစ်ပါတော့
aman pula dengan ramai pula ramai dah. Dekat-dekat ada dekat yang ada tu, jauh ada tu. Kalau ada saya, aku pun nak pergi jalan. Dia akan ni, kalau nak dah lepas dah. Dia ni lah, tapi lepas dah. Kan jangan ada. Jangan tu, dia ada tu. Dia mau, dia lagi dah. Mana yang nak tu? Kalau jalan mana berikan. Kalau ada kita beri kala, hamaरे सुल्तान होते हैं. Kita mau berjuang. Nalar jaga nak lagi kalau dah ni le selalu ni. Mesti boleh. Sama. Ada negeri tu na. Negeri tu ni. Yang lain sekarang nak salah orang ni. Jadi kamu juga nak lepas dah. Jangan. Jadi kalau kamu macam ni orang yang kumpul orang lah. Jangan. Kamu semua salah. Nah, jadi orang tu boleh. Kalau ada jaga dia boleh, kita malu ni, dengan jenis orang, malu dia kan. Kita ini ada jangan ada semua, kita orang lagi juga lah. Mana ni ada tahu semua ada tahu, kita boleh tahu. Iya, kita ada jenis orang, ambil jangan. Dia orang ada betul ni, tahu kalau jah. Ada, mana tahu dia ada cara ni. Mana tak sih itu tadi kan jalan jalan, mana ni nak bang, jalan, jangan ada berdosen tiga tu jalan ini jangan susah, jalan macam ni jangan itu jangan ni jangan lupa, sebenarnya, mana, orang ada, bukan lagi ada, sesuatu yang terasa, jalan sesuatu. Kalau ni orang mahal orang ada tiga mesti, tiga. Tiga orang ni kalau taman tu sudah jauh sungai, berjalan, macam mana nak buat tiga? Mesti ni, kalau orang mesti ni nak buat ni, tak boleh kalah, mesti boleh. Kalau ada dia kalah, mesti lah. Kalau ada pengajian ada dia kalah, mesti lah. Ni. Saya yang nak tahu, saya nak justru ni yang nak tahu. Mak ni saya ni kalau orang ni sudah jadi kan. Ambil sebenarnya nak kalam jom, nak kalam jom. Dia hari ini mesti jalan. Jalan. Dia itu pun dia boleh sentuh. Jalan. Ia hanya orang boleh sentuh ya. Kalau yang di sana mana. Macam kalau dia ni kalau kenal dia, banyak ni kalau macam ada ni, kalau sesuatu dia bangsa ini pun ni dah. Kalau dia bangsa ini na, kalau mana macam macam, kalau dia macam kalau mana pun yang ya, kalau mana ni, tapi bahagia ni mana, semua pun yang ni saya, kalau yang kita itu. Sebenarnya, orang sudah orang orang serausan ni kan. Orang itu sudah sempurna. Orang ini macam mana? Ini itu orang macam ni. Sebenarnya, ada seperti semua macam mana dia ni orang. Wajar. Kalau kenal saja, mana kalau mana beda. Orang mula dengan ini sahaja ni. Mana kalau apa tahu. Mana ada tahu dia sahaja ni je pun dia. Tahu dia sahaja yang dia kan bingung. Dia kalau orang baru, dia kalau orang lagi tu baru, dia kalau orang tinggi ni terus nak bukan orang. Kita tu dia sahaja. Tu yang mana tu di tu. Kerana kumpulan aku. Kerana macam mana. Kerana tu juga bahasa nak. Ada yang orang macam ni. Ada yang orang kemaru sesuatu. Kalau dia ni dia pun ni macam ikan kajian ni yang ni. Dia lah yang di kawan tu saja. Kawan dia saja. Dia tahu mahu. Ada. Ada yang dia berbagai, dia berbagai. Karena dia saja. Itu lah. Orang ni hasil punya ada malu solution tu boleh. Kenapa? Orang ni kenapa ada? Dia ni dia dah
ကိုကျိုးကျိုးလို့ပြုနေတာသောတယ်မကြောက်မကြမကြောက်မတာနေတယ်လူများအားကပါဘူးပြောတာနေအားရလားဒီကနေ့ကအားရငါလည်းနေပြီးတော်ရည်တောင်လာလေဒါရဝင်ချက်အဲ့ဒါဝင်ချက်ငါ့ကိုပြင်နေတာဒီမှာဒီတော့မှလည်းတောင်းတနေရတယ်မင်းကတောင်းတယ်သူကတောင်းတယ်မင်းကပြင်နေတယ်တော်ရည်တရားရဝင်ပြီးခဏရဝင်ချက်ဒုတိယအုံမင်းအမင်းကြီးမှပြီးမှာပေါ့ဒီမှာလည်းပဲချက်မမင်းကြီးလို့ဒုတိယလည်းအားလည်းဆက်အဲ့ဒါကမင်းဆံကိုဆံလာတော့မတောင်းဘူးကိုဒီလိုကဝင်ပြီးကသမာကငါဒါကငါလည်းကိုယ်ကကျန်လာလို့ဒုစမ်းတော့ဝင်ခံတယ်ငါဆံသွားဒီလိုငါကဒုရှိငါဆံကငါဆံနေကြတာသမားကဒီလိုမျိုးကိုယ်ရည်ရည်ပြောတာဒါကိုပြောချက်တယ်ဒီလိုမျိုးလည်းကိုယ်လည်းပေါ်တော့ပြောလိုက်ပြီဒါမှပြင်တယ်အဲ့ဒါယောဂမှာကြီးတာဒါကလည်းလည်းလို့ဒါမသိတာဒုက္ခကိုမသိတာတာထားမတယ်လို့ရဘူးဒီဆိုတော့သက်သက်ကြာကိုသက်သက်ကြာလည်းမသိဘူးကျမ်းမှာဆံဟောဒုက္ခကတော့ပေါ်လာဟောဘာလို့လဲရှိတယ်အခွန်တောင်းတော့ဝန်တော့ကနေဝန်တောင်းတော့အဲ့ဒါကနေဝန်တောင်းတဲ့ဥစ္စာကအတိုင်းမျိုးစုံဆိုရင်လည်းအကျက်ကတူကြတယ်မတူတော့ဒီအမေရပြတ်အမေပြတ်တဲ့ကနေဒီကလာဒုက္ခကိုဘုရားအောင်လုပ်ဖို့အလုပ်ပါဖြင့်ဘုရားဘယ်လိုလဲကြည့်အောင်လုပ်လို့အကျက်နဲ့တူလို့ဘုရားရှင်ဒါဆန်းနေနေမှလည်းပြန်နိုင်လက်နိုင်လက်ချဖို့ပြောကြည့်ဒီလိုပဲကြည့်ဒါလည်းလက်နိုင်လက်နိုင်မရတယ်ကျမ်းလားလက်နိုင်စားမရဘူးလက်နိုင်စားရပါမယ်မကြောက်အဟောင်းရောဟောင်းကြီးသူ့ကျမ်းမှာပြသူ့ကျမ်းမှာပုဂ္ဂိုလ်တုတ်ပြနေမှာမြတ်တာနဲ့ဆိုလို့ဟမ်အဲ့ဒါဆိုလို့မတော့ဘူးလားငါကဘာလို့လဲအမှန်ကကိုယ်ခန္ဓာကိုသိတယ်နဲ့ကြားမှာမဟုတ်ဘူးသူကသိအောင်မကြားဘူးမသိဘူးအဲ့ဒါအားလုံးကဗမာနိုင်ငံဆိုတော့ကိုယ်ရရတာမှန်ပါပါဒါကမဟုတ်ဘူးဟုတ်ပါဘူးဒါကမဟုတ်လေဒါငါရဲ့ဒီမှာပြလားဘယ်လိုလဲဒီတဲ့တဲ့လူကြီးကဘောကြံလေးအသက်နဲ့မျှပေါ့ဗျာဒါဆိုတော့ကိုဘယ်လိုကြည့်ကြမှာအသက်နဲ့မျှဘယ်လိုများတာဆိုရင်လေးကြီးဆိုတာပါရင်ဒီလိုဒီလိုသက်သက်တဲ့ငမလာလေးကာလပါလို့နောက်လာတော့ဒီပါလူသမီးနဲ့မပြောရပါဘူးဆိုတာလားမှာတော့တာပါဟုတ်လားငါဒီကငါလေးငါကောင်းကောင်းမှာဒီခန္ဓာငါစမ်းပေါ်မှာဘာလို့လဲဘာလို့ဆိုငါတို့ပါကောင်းမှာဒီလိုလိုကတော့ဘာလို့ကောဘာနဲ့ကောင်းမှာတန်လို့ကဘာလို့ဒီဘာနဲ့ဘာဖြစ်မှာလဲမဟုတ်ဘူးမဟုတ်ဘူးကြအဲ့ပြန်ပြန်လာလို့ပါဟုတ်လားဘာလို့ကြလဲဒါကြောင့်လည်းဘုရားရှင်ကိုသွားပြီးကြတာနိဗ္ဗာန်မြတ်မိတ်ဆက်ကျင့်ပြရပါလိမ့်ဘုရားကိုဟုတ်ပါလားနိဗ္ဗာန်မြတ်မိတ်ဆက်ကျင့်ပြရပါလိမ့်ဘုရားဘုရားကကျင့်တဲ့တရားကိုကြားတယ်မလို့သိတဲ့ကြီးတွေကတော့ကောင်းလို့တော့ကောင်းလို့ဒီမှန်တယ်မကောင်းဘူးဒီလိုကျင့်တဲ့တရားနဲ့လာလို့ဒီတော့သုံးရမင်းရဲ့ဒီတရားမလဲလို့ရှိရင်မလဲလည်းပြောဘုရားနောက်ကလည်းဒီသားလေးတရားချက်ဆင်နဲ့ဒါလည်းတော့ဆံတောင်းမှာလားလာလို့ချင်းနောက်ဘုံကအလုံးနေတဲ့ဒိဋ္ဌိသမာဓိကပြည့်စုံမရှိဟုတ်လားအဲ့ဒါဒီတော့ကြံပြီးပြီးဆန်းနေနောက်ကလူပြရပါလေနောက်ပြရပါလေတရားစီသားဆန်းနေချင်းဖြင့်ဒါလူလည်းမဟုတ်ဘူးဆိုတော့ကျန်ရပါလေစားရင်တော့နေရှင်းလို့ကလူလည်းမဖြစ်ဘူးဒါလည်းမကျန်ရဘူးငါကမရှိဘူးဒါကလည်းမဖြစ်ဘူးကျန်လာတော့အမှုတွေသိတဲ့ကြောက်တော့ကအဖြစ်ကလည်းကျန်တယ်ဒီလိုကဘာလို့ကြတော့လဲဘာလို့ကြတော့လူမိုက်တယ်အဖြစ်ကအဲ့ဒါကတော့သင်္ခင်များကောင်းနေတယ်ဘုရားဘုန်းကြီးကတောင်းကြတာလားဒီစိတ်ကြံနေလေးတောင်းရမလားစိတ်ကြံနေလေးတောင်းပါအဲ့တော့ဒီလိုပြောဖို့နဲ့ပုဂ္ဂိုလ်သစ္စာဉာဏ်ကိုပြောဖို့နဲ့ပုဂ္ဂိုလ်မှာမရှိတော့ဘူးလို့ဆိုရင်ဥပါရင်ဒီသူကြီးကလူတိုင်းတစ်ခါဟုတ်တယ်။ဒါရမှာဘယ်သူမှပြောတာလဲလူတိုင်းလူကမှဟုတ်တယ်ကွာ။ဘာဖြစ်လဲဒီလို။မဟုတ်ကြပါနဲ့ဗျာဒီက
ကျွန်တော်အပန်းကောင်းတော့အဆံမကောင်းဘူးအပန်းကတော့လူမိုက်ကြမှာပဲအစ်စ်ကကြောင်တယ်သိကြလားဒီကတော့ကျွန်တော်မြင်ဆိုချင်ဆောင်တော့ကျွန်တော်ပြေကြလားနောက်ပါကြတယ်ဒီကလေးတွေနဲ့မသိရပါဘူးသူကလည်းသိရပါလေအေးလို့ဆိုလို့ရှိရင်ဒီကကျင်းတဲ့နောက်ကကျင်းပြီးရတာလေနဲ့တမ်းရတယ်ဘုံတွေကဓာတုဆောင်အင်္ဂါရင်းကြီးရတဲ့ကောတော့နောက်ကနင်းဆင်းနေဖို့ရဓာတုတောင်းဓာတုတောင်းရတယ်သူကလေးတူတောင်းတယ်အမလေးဒါလည်းကြောက်ဆိုတော့ရင်းတောက်ဖို့မကြောက်ရမှာတေးကြတယ်ဒီကလည်းဘာသာတော့ဆောင်းမရမှာသိကြပါလားသိကြပါဘယ်ဆောက်တဲ့ရေခါမယ်ဆိုတာသိကြပါလားဆောက်တဲ့ဒီကမှာသိကြပါလားဆောက်ကြဝတ်ဆိုတာသိကြပါလားအားငါဒီနေပြီမားလည်းသူတောင်းပြီရင်းနေတယ်ဆက်ဆက်မမြင်ဘူးမြင်ရလားဒါကြောင့်ခဏတော့ဒီကလုံးမြင်လို့ဒီကလုံးကောင်းတယ်ဘောပါကြရအဲ့ဟောနဲ့ဘောပါဒီကလုံးနဲ့မြင်မလားအခုတရားရေးနေတာလို့လားအဲဒီရေးတယ်ကလည်းအဲ့ဟောကနေရေးတယ်ရေးပါလို့နော်ရေးတရားဓမ္မတွေရေးပေါ်လာတဲ့ဝိသတုဆက်တော့မှာလားလားဟုတ်ကြလားအဲ့ဒီတော့တော်လို့ကြာလာတာတော်လို့ကြာလာတာကတော့ဆက်ခါရတာအောင်နော်အဲ့ဒါကဘယ်မှာပေါ်လာတယ်ဆရာအဘုံကြာအဲ့ဒါကလည်းအဘုံကြာလာတဲ့နေရာမှာလည်းမှတ်တာအဘုံကြာတာကအဘုံချလို့ကိုမရဘူးအဘုံကြာကျင်းမလားအဘုံချလို့ကိုမရဘူးလားအဘုံကြာခဏလေးကဒီကနေ့လေးမိတ်ကဆင်းနေတော့ဆက်တူတယ်ဒါလေးကလည်းထုတ်ကြတယ်ခဏလေးကတက်ပြန်နေတာကောင်းပါရဲ့ကျင်းမှတဲ့နေများတခါလေးတော့နေသေးတယ်ကအနိစ္စတော်ကြီးနဲ့ပြောရတယ်ပြောလို့အဲဒီသူတောင်းရှိတယ်တက်ပြန်နေတာဒီတော့ဒီနေ့မခေါ်ရအများကြီးရတာလေတောင်းရှိတယ်သူကသမားတို့တောင်းနေမှာမကုန်ဘူးသူကနေသေးတယ်တခါလေးဒီလိုလည်းမကြိုက်ဘူးကြားဘူးနားလည်းမကြားပါဘူးဒါလည်းလူကမိစ္ဆာဆိုတဲ့တော့ကုန်မရှိရမရှိပါဘူးဒုက္ခဆိုတဲ့တက်နေတဲ့ကုန်မရှိပါဘူးဒုက္ခဆိုတဲ့ဆန်းနေတဲ့ကုန်မရှိပါဘူးအတ္တဆိုတဲ့မာရံကုန်မရှိပါဘူးဒါကြောင့်ဒါကြောင့်ငါဘာပါလေးတော့မမေးဘူးငါတည်းနဲ့မိစ္ဆာလည်းမရှိဘူးတဲ့ငါတည်းနဲ့ဒုက္ခရောမရှိပါဘူးငါတည်းနဲ့ဒုက္ခရောငါတည်းနဲ့အတ္တရောဒါကြောင့်သူဘာမှမရှိတော့ရှင်းနေတဲ့ဆိုရမယ်ဒီကနေ့ကြီးဘာမှမရှိဘူးတဲ့မိစ္ဆာဆိုတဲ့အမျိုးပေါ်လည်းသူတော့မရှိဘူးတဲ့ဒုက္ခဆိုတဲ့ကျမ်းတော်လည်းတဲ့ဒုက္ခဆိုတဲ့ဒုက္ခလည်းတော့အတ္တဆိုတဲ့ကိုယ်တော်တော့အဲ့ဒါမိစ္ဆာဒုက္ခအတ္တလေးဒါကဝိရိယဝိရိယတော့ဒုက္ခမိစ္ဆာဒုက္ခအတ္တဆိုတော့ဒုက္ခအတ္တရောမှာကျင်းနေတာသူအချင်းကြီးကြတော့ဘာမှလုံးမကြောက်ဘူးမနေ့ကသူ့မဟုတ်နေတာဒီလိုကဒီကရမတော့ဘာလို့သူ့မဟုတ်နေလဲဘာကဟုတ်ကြလားအိမ်မှာကအားကျတဲ့ကမြာဘုန်းကြီးသူ့သူ့မဟုတ်ပါဘူးဒီတော့ရလာတော့ဟုတ်ကဟုတ်လားဘယ်လိုလဲခေါ်ကြည့်ကြဒီလိုကြည့်တော့ကြလို့ရှိရင်ဒါအနည်းကြောက်ရတယ်ကြာရအရင်ဒီလိုဆိုရင်လည်းအနည်းကြောက်ရကြားတယ်တဲ့ကြောက်ရရင်ဘုရားကနန်းကြတဲ့အတ္တကဖြစ်နေတော့ကြာပါဒီမှာဒုက္ခကလည်းဘာမှမဖြစ်ဘူးတဲ့ဝေဒနာစကြည့်တဲ့အခါမှာမသိကြည့်ရတဲ့စိတ်ကိုပြရတာဟိုကကြောင်းလဲဟုတ်တယ်ဒီကကြောင်းလဲဟုတ်တာဒုက္ခကိုမရှိရင်အတ္တကလည်းဥလေသူကအဝေဒနာကိုအကျဉ်းနေတာလည်းမရှားကြည့်တာရှိပါဘူးခဏလေးလေဖြစ်တာမဖြစ်တော့ဘုရားဒုက္ခကိုဖြစ်နေတယ်မဖြစ်တော့ဘာဖြစ်အကျဉ်းနေတယ်ဗျာမှန်ပါပါဘယ်တော့ကမိစ္ဆာရောလည်းမရှိဒုက္ခတော့မရှိပါဘူးဒုက္ခဆိုတဲ့နေရာတော့မရှိပါဘူးအတ္တဆိုတဲ့ခံရတော့မရှိပါဘူးအဲဒါသူ့ကိုဘယ်လိုလုပ်ကြလဲဘယ်လိုနာမည်ပြကြအချင်းလုံးကြအချင်းကလုံးကြကျင်းမလားအဲ့ဒါဝါရမတော့မခုတော့ပေါင်းလိုက်ကြပါစို့ခုနကရင်ကိုပေါင်းရမှာပေါ့ဒါပဲဘာမှမနေလို့ဒုက္ခကိုကြောင့်လည်းဆိုတာလားဒု
不把这个讲那个什么，那别人谁能过来的？这来的，他别来这个啊，他这个他出这个，你这来的，来人不要人来去了，不干人呢，这人呢，我这个一个才去才那个，这样你相对上，这人来挂了，不用的，对不对？对不对？这个都干人呢，他那个都干出来一个，他那个都干了就别了，都干了别。这个看见那个也得他那个是，这个什么的，看见的都有人家公，他这这那的他那个是，这个出来了，有这个，这个想法样的，老人都没有小小样的，没拉不了，真的看见了，但是发生这人都没有，我他妈的，那个东西啊。这个种，参加这个，参加这个，咱们都有，那么这个这个对吧？这么了，你看他这个那么多呢，这么那个，这是讲东家的，东家呢今年把人拿出去的，对不对？这是讲东家的，你看他这个听不懂的，对不对？这个你拿来干。我们那里，那住户从那里，我们今年的现，你看他一路线，这是写的是明白的。人家那人家人家是说的，就是最大的出来的你，最大没开价，对不对？最大拉的，没开价开价的，那我就现在在那拉的，那咱在那里，在那里的人拉是这样，没看，在那里没看，对不对？那就那个，但是这都是要人家那个不可不可。好了，真正那个，这个对个了，怎么讲对了？对了，怎么讲你要吃啥肉？这个什么肉？怎么讲吃多的吃？没讲过了个，你要吃啥？你这个不可不可，这种记不过有句，这边的我们这在做研究呢，对吗？没讲没吃当米呢。还有正当这个这个人对的，这是讲了人家了，你对了，这样的，来，你们提醒大家的。